ဥက္ကုဏီလောက်ကြံခံရတဲ့အမှုကိုမြ мян ဆန်းဆန်းစစ်ဆေးလို့ရအောင်အင်းစိတ်ထောင်ထဲကအထူးတရားရုံးကိုပြောင်းစစ်ဆေးခြင်းတယ်လို့တယ်လိုရှိနေဥရောပဆောင်းအောင်ကပြောလိုက်ပါတယ်ဥက္ကုဏီလောက်ကြံခံရတဲ့အမှုကိုစစ်ဆေးနေတာဟာဒီကနေ့ယုံကြည်အပါဝင်93ကြိမ်မြောက်ယုံကြည်အထိရှိလာပြီဖြစ်ကရန်ကုန်မြောက်ပိုင်းခရိုင်တရားရုံးမှာစစ်ဆေးနေတာပါကျွန်တော်တို့ကပြောတာဒီအမှုမကြံ့ကြအောင်အင်းစိန်ထောင်ဝင်းထဲမှာရှိတဲ့အထူးရုံးမှာပြောင်းစစ်ပါလုံချုံရေးလဲပူအားကောင်းပါလေဒီရုံးမှာကထွက်ပေါက်ဝင်ပေါက်ကလင်းငါပေါက်ဖြစ်နေတော့လုံချုံရေးလဲအားနေတယ်နော်ဒါပေမဲ့လို့ပြောင်းမစစ်ဘူးအင်းစိန်ထောင်ဝင်းထဲမှာရှိတဲ့အထူးရုံးနေဟာဒါမြောက်ပိုင်းခရင်တရားရုံးရဲ့စီမံခန့်အာဏာအတွင်းမှာရှိတယ်စစ်ဆေးလို့ရတယ်အင်းစိန်ထောင်ကအချိန်မီအောင်မထုတ်ပေးတဲ့သဘောဖြစ်နေတယ်။အဲကြောင့်အမှုကြမ်းကြတယ်။နင့်နာသူဒီဘက်ကအရန်နင့်နာနေ။ဒါကအများပြည်သူစိတ်ဝင်စားနေတဲ့အမှုဖြစ်တယ်လို့အင်မတန်အရေးကြီးတဲ့အဖြစ်နိုင်ငံကလေစိတ်မှဖြစ်တာ။အဲဒီလိုအမှုမျိုးမှကြမ်းကြမှုပြစ်လိုက်တရားရုံးအတွက်လည်းပဲမကောင်းဘူး။ဒီကနေ့ရုံးချင်းမှာဇေယျဖြိုးဘက်ကတေခံပြတက်တီ3ကိုစစ်ဆေးရမှာဖြစ်ပြီးတက်တီတွေရောက်လာတဲ့အတွက်အမှုကိုစစ်ဆေးနိုင်ခြင်းမရှိဘူးလို့ရှင်းနေဖြစ်သူဥရောပဆောင်ကပြောပါတယ်ဒီမှုဟာနနစ်တဲကိုရောက်လာပြီဆိုတော့အမှုတခုအဲ့လောက်ကြာမြင့်နေတယ်ဆိုရင်နင့်နာတဲ့သူတွေရဲ့မျက်ရည်တွေဟာစီးမြဲစီးနေမခန့်ချောက်တည်ကြအဲ့တော့မနေ့ပြန်မှာမြေပြည်တော်ပြည်တော်စုတရားလွတ်တော်ချုပ်မှာစာချုပ်တော်အမှုအမှတ်14မြင်ဆောင်2018ဇေယျဖြိုးကတင်သွင်းထားတဲ့အတွက်အဲ့ဒါကိုအကြောင်းပြပြီးဒီနေ့မလာကြဘူးတက်တည်ရလည်းမလာဘူးဇေယျဖြိုးရဲ့ရှင်းနေကတော့နေပြည်တော်မှာရှိတယ်ပြည်ထောင်စုတရားလွတ်တော်ချုပ်ကိုစာချုပ်ဒေါ်လာတင်သွင်းထားပြီးမနေ့ဖြန်မှာစာချုပ်ဒေါ်လာနဲ့ပတ်သက်ပြီးအမှုကိုနေပြည်တော်မှာကြားနာမှာဖြစ်တယ်လို့သိရပါတယ်ပြည်ထောင်စုတရားလွတ်တော်ချုပ်ကိုစာချုပ်ဒေါ်လာတင်သွင်းတာနဲ့ပတ်သက်ပြီးဇေယျဖြိုးကသူ့အပေါ်ဆွေးချက်တင်ထားတဲ့အပေါ်မှာကြီးနှက်မှုရှိတဲ့အတွက်စာချုပ်ဒေါ်လာတင်ရတာဖြစ်တယ်လို့ဆိုပါတယ်ကျွန်တော်ပြောလို့ကျွန်တော်အများကြီးနင့်နာနေမအဓိပ္ပာယ်မရှိတဲ့ဆွဆွဲချက်တွေနဲ့ကျွန်တော်အစွဲခံနေရတာပဲအခုချိန်ဒီလဲဟာလာဘယ်နေရာမှာဘာပုံပေါက်ချက်မှမရှိဘူးအဲ့တော့ကျွန်တော်ဒီထဲမှာနေရတာအရန်နဲ့နာနေဒါကြောင့်မို့လို့ကျွန်တော်အနေနဲ့လည်းဒီအမှုကိုဆွဲတာနဲ့အဓိကနေပြည်တော်ကအမှုအမြန်ပြန်ခေါ်ပေးဖို့ပဲအခုကနေပြည်တော်ကကြားနာတယ်ဆိုတော့ဒီအမှုကိုလက်သက်ခံသိမခံသိကိုစာချုပ်တော်အနေနဲ့ကြားနာတာဒါမဲ့ရုပ်ချင်းကိုတော့ဒီဇင်ဘာ20ရက်နေ့ကိုပြင်လည်ချင်းဆူလိုက်တယ်လို့သိရပါတယ်တော့ပပဝင်နေဒါပေမဲ့ဟိုတရားသူကြီးကတော့ဘယ်သူလဲတော့မသိဘူးသုံးပါးတိုင်းပါဒီတက်တည်နေမလားတဲ့ပုံမှာ